马家华食都冇步入华人马，点呢下？马家华食都冇步华人马，推入保斯坎面嘅啦，二十九年变皮马哩。步华人马哈，那十九月超啦，透过啊困难生阿妈，推入斯坎面嘅马哩。透只布邦讲话，步华人马推入斯坎面咪，咪拉有人呀，皮得咯。步华人马地他嘅咧，马哈子哩个，唔得个。政府的电路开来的是吧的。不过也没靠马家华这样找不到把现在有啥地片上地下吧的。比方你没得过的过程没地下吧不。不过也没片天上交加的这嘛所以没有大件多少多的来来来要对上件没事吧不。不过也没嘛也没有嘛是吧的说。不过也没得要谁办公配合外嘛请江面上你看多少我的慢慢加吧的。不过也没有表示那天比我们叫新年月对阿龙啊有了这么大话的。都如果来比我们说吧不过也没有毕业季十的多个月数那样的某某某那些毛路毛路作为他比较奥黑的说的话的。他看的人他们的这部车过当过奥黑那边月数那些的话的。有了这么大家他叫吗不过也没有如果叫那些人出生啊，养龙都在里通他妈的，都灭龙说话，不灭龙的龙，你你理的皮嘛的，不过也嘛哈，都话嘞，都话表那样都撇叫，就这样话个，碰你话是比别人都木得看，没等就个呀个，没事撇多少钱撇叫，表也话嘞，没事哈，没当你那边，没等他嘞，没事撇叫，对他话嘞，不过也嘛哈，都有人用的路边的，没用的嘞，没用的路边的嘛嘞。不过也嘛哈，带的个书本啊，带本书的地带多，看的个书本咪看些的书比地方嘞。但是那边那边教授看见些咪，他们路多对么包看见那些嘛嘞没？哎那不过也嘛，等下我看嘛嘞，等下我看没都碰见有路个他们家嘛嘞。等下我那边老板还有一个比老师对个来培养了社长比，来的巧老师个那种懂得管，学老师的跑步对呀老师的。他叫勒索性命为勒本人也别报名是吧？勒那番龙啊，别不他嘞，不过也嘛，阿龙个碰你有有碰你了，怎么加把的？唐东勒是嘞，不把当个了，古马拉也嘛在嘛，是阿拉乌古马拉嘛，别是阿龙个哈嘞，金马嘞，不谈的那个得要你多，是阿罗本人啊，不能啥哈，不过也嘛嘞，对手肯定是嘛嘞。阿里正个不过也嘛哈，不怕当个了嘛，天天当那边，叫当那个嘛，马家话是说比较，什么阿克亚那边的沙达娃娃哥，阿里阿克亚三楼南岸那个那个，偷的那批人呢，伊大利西巴嘞，他看的呀，不过嘛马家，卢比嘛话也嘛话说比嘞，哦黑的巴嘞，他看的呀，真真正正伊嘞三楼那边嘞，等你不谈沙娃那里嘞，五个为难哈，不过也嘛嘞，对手是阿彪米亚嘞。不咯哩，不咯，怕谁说没？怕讲今天的那你生你啊嘞？不咯，谁是讲西路谁拿我过来呀嘞？不过也嘛哈，看的看，对面是嘞，高那的，都能看的，哪里亏的没啥的，啥子片谁说的是吧的？这全部过头的为啥的咯哈？对面是嘞，但西路也嘛，二年嘛没西的呢，不然老家咋嘞？对人谁说那头家吧嘞？是阿罗五个为难个，为啥偏让阿爹妈的阿姐妈的来都没了？他那公都骂我没爸爸来的，他那公都骂的他妈他精神进不来，他还表白嘞。他那公内心就在那，为啥偏要拉黑？别的苦了，内心方面就怕阿头娃嘞。本来那不能啥哈，阿弟东阿也很爱皮了，对穷那么细，为啥讲那么低？他讲为啥对到嘞？巴地巴大没内娃嘞？本人呢，本来啥哈，唐东那时候嘛，想讲讨件事，不把交代款嘛，外婆呢，不过我陪阿婆出边，边那个当过龙国回嘛的，你看，想讲嘛，叫嘛子多单身留恋叫嘛，不话也嘛，这天我闹对下吧的，不把到嘛，对个呀的，你他的差几把啦，维修生钱的，扛包出来，隔了天不能帮嘛，看他不第二桩，谁第二桩？他妈的，这家太尼玛嘞！别人家妈嘞没叫，你们人家么个，跟了他不嘞么么子太尼逼，那么嘞那是个提他逼，
တမာရီတမထကျင့်စဉ်သာကျင့်နေပါလေ။ညဘက်မှာလည်းနည်းနည်းပဲအိပ်ပြီးကလထိုင်ဘဝသာအနေများပါလေ။ဘိုးဝါရံမှာဒီလိုဝစီဘိတ်ဒိဋ္ဌံနဲ့တောင်ကိုလုံးမှာ၉နှစ်ကြောင်ဒိဋ္ဌံဝင်ခဲ့ပါလေ။တောင်ကိုလုံးမှာဒိဋ္ဌံပြီးမြောက်တဲ့အခါမင်္ဂလာတော်ငွေရတော်နဲ့ဥအောင်ချမ်းသာစီကိုကြွပါလေ။မောင်အောင်လေးလာပြီးဟုပင်စာတန်းကြီးဝင်ထိုးပြီးတော့အောင်ချမ်းသာစီကငွေရတော်တို့မှာအလံဖြူတွေစိုက်သတင်းသုံးနေထိုင်ပါလေ။ဝိဇာမှာလိမ့်ဆံရှိဝိဇာဆိုတာနေရာတင်ရှိစကြဝဠာအနန္တအထိလို့ဘိုးဝါရမကရွတ်လေရှိပါလေဆရာတော်ဦးကုမာရကလည်းဗန္ဒနာပရိစ္ဆာကိုဘိုးဝါရမဟာဓာတ်လဲဆုံနဲ့လဲဆုံဝင်ပေါက်ထွက်ပေါက်နဲ့များတယ်တစ်ပင်ကတစ်ခေါင်းပေါက်နဲ့တူတယ်နှစ်ပေါင်းစုံတိရစ္ဆာန်ပေါင်းစုံဝင်ကြထွက်ကြသလိုဖြစ်နေတယ်လို့မိန့်ယူပါတယ်ဘိုးဝါရမဟာပိတ်ဖြူတွေသင်ခန်းတွေနဲ့အလံဆိုင်ထူထားလေရှိပါလေတပည့်ပရိသတ်များဆယ်မိစီဖို့ဆယ်ပြားစီတွေမန်နေစီဖို့မတ်စီတွေရာနှုန်းပြီးအောင်မြင်မှုရရှိဖို့တရားတန်ပြားစီတွေပေးဝင်ပါတယ်။တသဘောဆောင်ပေးခြင်းလည်းဖြစ်ပါတယ်။ဒီခါလေးကြောက်ခဲလေးတွေယူလေးရှိပြီးရော့ယုံရင်ဗရံမြောက်မယုံရင်အလကားဆိုပြီးပြောလေးရှိပါတယ်။ပုပ်ပါကြောင်းမှတ်လောကားထဲမှာရာဘာချံမှာနှွေကာလာတော်မီလောင်ပါလေ။မိဟာကြောင်းချံစီကိုနားတော်ရောက်လာပါတယ်။သီလရှင်ကြီးတော်ပညာကအဖအကေပေါ်တော်မီကက်နေပြီလို့ပြောတဲ့အခါဘိုးဝါရမဟာလက်ချက်ကြည့်ပြီးဓမ္မတချောင်းတော့ခြံစည်းဟနာကပေးရပါလေမိညို့ဓမ္မနဲ့ခုတ်ပိုင်းပါလေမကြံမီထူးဆန်းပြီးတော့ဘီးကြီးတော့ပါလေ1981 AB လတရနေ့မှာဘိုးဝါရမဟာအင်းတကော်တောင်ကုန်းလုံးမှာထောက်ချမ်းရောက်လာပြီးဘကိုးမြို့မှာမဟာဇေဒီကြီးပြီးစီနိုင်မှုဒီနေရာမှာမဟာဇေဒီတည်ရမယ်ပြောပြီးဥက္ကမာရသတင်းသုံးတဲ့တိုက်ကြောင်းရဲ့စနေထောင်းမှာရှိတဲ့ခြားတော်ဘုကိုမုံရွာမြို့မှာအကျောင်းဆရာကြီးဦးစိန်ဆိုသူအားဓာတ်တချုံပေးပြီးဇေဒီပုံဖြစ်အောင်ပြုပြင်ခိုင်းပါလေဇေဒီပုံပေါ်တဲ့အခါဥပနိဿာကမဟာဇေဒီတော်ပုံအကျဉ်းတော်ပြီးပြီးသေချောပြီးအောင်ကိုတော်တို့တောင်းဝန်ဓာတ်တော်တွေဌာပနာထီးတင်အနေကစားတင်မာလို့ပြောပြီးဘွဲမြည်ပေးခဲ့ပါလေဇေဒီမှာဇေဒီကြီးပြီးမှပကောမဟာဇေဒီအမြန်ပြီးပါလိမ့်မယ်လို့ပြောတဲ့အချိန်ဘဝမဟာဇေဒီကြီးကလည်းမကြမီပြီးမြောက်ခဲ့ပါလေ။ဘဝရမဟာစကားကောင်းအကျင့်ကောင်းလေးပြောလို့မရှိဘူး။ညာခါဆော့ဆော့အိတ်တယ်။စတနိုင်စတနိုင်မှမအိတ်တော့ပဲပိတ်ပဋ္ဌာန်းရွတ်တယ်မြစ်တာပို့တယ်။တခါကြလေအယူပုံစံနဲ့ဓာတ်ဆုံနှဆုံဖြစ်နေတယ်။ဆရာတော်ဗန္ဒနာပရိသနဲ့တူးချင်းနေခိုင်အင်းဝခရဏဘုံခက်အကြောင်းလေးပြောလို့ရှိတယ်။အကြောင်းကြီးကမောင်းတီးကြတယ်ပြောတယ်။ဓမ္မမောင်းအောင်ဓမ္မပြအောင်နေဆရာတော်ရဲ့ယရနာကျိုးမပြတ်စည်းစေနဲ့ရွှေရှိမှရွှေလာငွေရှိငွေလာမယ်လက်ပတ်ပင်ရှိကလင်းလာလာမယ်လို့ပြောပါလေ1339နေုံလပြည့်ကျော်6ရက်မမရေရ29ရက်6လ1985မှာရန်ကုန်မြို့အလုံးတော်လန်းဦးအောင်သိန်းဒေါ်တင်အောင်တို့နေအိမ်မှာအသေးထွက်နဲ့ထွက်သွားပါလေအဲ့ဒီခါဘိုးအရမရဲ့ခန္ဓာရုပ်ကလပ်ကိုပုတ်ပါထောက်ကျန့်တောင်ကိုလုံးမတပည့်တွေကသူတို့နေရာသေးသေးမှာကူသွင်းတကြုံနိုင်ဖို့စကနိုင်လူစကားပြောရမှာရံပွဲတော်ဖြစ်ခဲ့ပါလေ။နောက်ဆုံးဆရာတော်ဦးဆန္ဒရတောင်ကိုလုံးမသာရယူတကြုံထိုက်ကြောင်းအများသဘောတူဆုံးဖြတ်ကြပါလေ။ဘိုးဝါရမရဲ့ကျဉ်ကျန်တဲ့ရုပ်ကလပ်ကိုတောင်ကိုလုံးနေမြေတစ်သားကြောင့်ကခြေရင်းမှာတရက်ပင်ကိုခြေရင်းတပြေးပင်ကိုခေါင်းရင်းပြုကူသွင်းတကြုံခဲ့ပါလေ။ဂူလေးအမိုးလေးလုပ်ပေးခဲ့ပါလေ။ဒီလိုနဲ့ပဲမာကဝါစိဘိုးဝါရမထွက်ရလန်းကြွားမြင်တော့ပါလေထောက်ကျန့်ပုပ်ပါကြောင်းတိုင်းမှာခုချိန်ထိဘိုးဝါရမရှင်စဉ်ကပြုလုပ်ခိုင်းထားတယ်ပြည်ဝင်အဝတ်သပိတ်အိမ်ဝင်အိမ်ဝင်ချိတ်ဆွဲထားသဖြစ်ပါလေဘိုးဝါရမအမြဲထိုင်တဲ့တင်းကြီးမင်းကြီးအောင်ရှိဝင်းတကအကျောက်ဖြာနေရာမှာအကျောက်ဖြာကိုငုံပြီးဗရမ ्या စိတ်တည်ပေးတာဖူးမြင်ကြာမှာဖြစ်ပါလေသူ့နာမည်ကဦးတန်ချောင်းဦးတန်ချောင်းဟာတရားလုပ်ကိုအမြင်နဲ့လိုလုပ်နေတဲ့ပုဂ္ဂိုလ်ကြီးပါသူ့ကိုကြည်လင်ပတိကြီးလေပင်ဆွဲတရားလဲထိုင်းပတိလဲစိတ်လူများကတော့ဦးတန်ချောင်းစိတ်ယူပေါက်သွားပြီးယူပြီလို့ထင်ကြတယ်နေမအားညမနာတရဏဂုံဂုံတော်ဒီပွားများမအားမလဲတဲ့ဂျာတဲ့ကအကိယဖို့ထုံမြစ်တာပုံနဲ့သူ့မှာဒါပဲချိန်ကုန်နေတယ်လူများနဲ့လည်းစကားထွေးရလေးဝမပြောတတ်ဘူးရထဲရွာထဲလည်းမလဲဘူးအလူတွေဘာတွေလည်းမသွားဘူးကျွာထဲမှာတော့သူ့ကိုလှောင်ကြပြောင်ကြပေါ့ရှိထဲရှိထဲတဲ့သူတွေ့လာနဲ့မကြတဲ့ကြအောင်လှောင်သူကလှောင်
ရှိထဲဆိုတော့က तू ကနည်းနည်းလေးရှိလာလိုက်အဲ့ဒီဖိုထိုးရဲ့နဲ့ထဲလိုက်ပေါ့ဒါကြောင့်ရှိထဲတဲ့ရေစင်တော့သေးပေါက်တဲ့တလုံးဆိုပြီးဟာတိုက်ရီမောသူကရီမောဒါပေမဲ့ဥတန်ချောင်းကိုလေးစားသူတွေရှိတယ်ဗျဒါပေမဲ့တော့လှောင်ပြောင်တဲ့သူတွေထဲဆိုင်တော်တော်နှဲပါတယ်လှောင်ပြောင်တဲ့သူကအများသာတင်းတင်းဥတန်ချောင်းကလည်းအားတယ်မရှိပါဘူးစေးစရာဖိုထိုးတယ်ဆိုပြီးတော့ကောင်းတဲ့ကယူပြီးမှထူးပါတော့လေနောက်ချိန်နေငယ်ကြတဲ့ကထူးကြတဲ့ပုံကုတ်နှစ်ပါးမဟာမြန်ခီးကနဲ့ဥတန်ချောင်းစီဟုရက်ဆက်ရောက်လာပါလေဥတန်ချောင်းကမသိဘူးသူ့ဘာသူဖိုထိုးနေတာတကားဥတန်ချောင်းလားဟုတ်ကဲ့ဘယ်သူများလဲမသိဘူးခင်ဗျာအေးဒီလိုနဲ့ပဲနီးလန်းလေးတွေပေးသွားပါလေဥတန်ချောင်းကတော့ဘယ်သူမှမပြောစိတ်စိတ်နေခဲ့ပါလေဒီပုံကုတ်နှစ်ပါးဟာထူးခြားပြီဆိုတော့စိတ်ထဲထင်မိပါလေအချိန်နဲ့အလောက်ထိမိပြီးတော့ကိုပါများတော့အယောင်ထွက်လာပါပြီဦးတန်ကြောင်လေးလာအားစိုက်အားထုတ်သမျှကြင်ကြံပွားများသမျှဟာလက်ကမ်းမဖြစ်ခဲ့ပါဘူးကြွားလာတဲ့အရှင်မဟာမြတ်သူမျက်နှစ်ပါးဟာနှစ်နေရမဟုတ်ပါဘူးဝိဇ္ဇာလောကမှာပေါ့ဆရာဆင်းဝင်များလက်ကပုဂ္ဂိုလ်ချုပ်နှစ်ပါးပါတပါးကအဖြူရောင်ဝတ်စုံအပြင်နဲ့တောင်ဝေးတစ်ချောင်းကင်ထားပါလေပထမံဘိုးတော့ပါနောက်တစ်ပါးကယဟန်တစ်ပါးပါအင်းဝါခင်ညောင်ရန်ခင်မှာအင်းပညာတနေနေမဲ့ဂုံတရင်မှုခဲ့တဲ့ဘာမဲ့ဆရာတော်ဖရာပေါ့ကုန်းတန်တင်ကြည်ရွာကနေအတော်တန်ဝေးတဲ့တောင်သုံးလုံးတီရှိရာအရက်ကိုသာသနာပြုပါဆိုပြီးဥတန်ချောင်းကိုစေခိုင်းပါလေဥတန်ချောင်းလူဘွားတော်ကလည်းမဝေးရပဲအဝေးဝယ်လေအဖြူရောင်ဖင်စားကိုစင်တူချုပ်တရားလို့သမထလို့ကိုစေခိုင်းပါလေဆက်ရှိရတော်ပညာကုန်းတင်ရပါလေတောင်သုံးလုံးမှာသာတော်ကွေးမရတော်ကွေးနဲ့ဥတန်ချောင်းတယောက်ဝိဇ္ဇာစခန်းမြန်းလို့နေရာမှာလူသိများထက်များလာပါလေနာမည်ပြောင်းလဲလာပါလေဥတန်ချောင်းဥတန်ချောင်းဆိုတာနဲ့အဖိုးတန်ဖွားရောက်လာပါလေတစ်ချိန်လုံးကရှိထက်ရှိထက်ဓဝိဇ္ဇာနဝိဇ္ဇာအယူကြီးလို့ပြောတဲ့သူတွေလည်းခုတော့သူတို့အကုသို့နဲ့သူတို့ဖြစ်ကုန်ပါပြီဥတန်ချောင်းကတော့အယူထင်လို့အရင်ထူးပြီပေါ့အဘအဖိုးတန်ရဲ့လို့ဖြစ်လာပါလေလူတွေကထူးတာကိုယူတာလို့ပုံပေါ်မှာခိုင်းပြရင်ရွှေဖြစ်မဲ့ကြောက်ကအစာထဲကမဲမဲလေးပါဘာမဲ့ဆရာတော်ထမအင်းပညာသင်ပြရသလိုပထမဘိုးတော်ကြီးထင်မှာစမပညာအကိယပညာတွေလေ့လာစီးပူးရပါတယ်ပင်ပန်းရပါတယ်အလွန်ကိုပင်လူတိုင်းမလုံနိုင်လူတိုင်းမကျင့်နိုင်တဲ့ဝိဇ္ဇာလန်ကိုအဘိုးတန်ဟာဆရာစကားမြေဝဲမကြတိကျစွာလှုပ်ဆောင်ပါလေအဘိုးတန်ကိုဘာမဲ့ဆရာတော်ဖျားသင်ပြလိုက်တဲ့ပညာချုပ်ကိုဖော်ပြခွင့်ရှိသလောက်ဖော်ပြရရင်စေဝိဇ္ဇာအင်းတော်ဗราဝိဇ္ဇာအင်းတော်တန်ဝိဇ္ဇာအင်းတော်အင်းဝိဇ္ဇာအင်းတော်တို့ ਨੇ တခြားလို့ဝတ်စေပညာတွေကိုမတိမရှိရလဲအောင်သင်ပြပါလိမ့်ဒီလိုနဲ့အဖိုးတန်အရှင်သူမြတ်ဟာဝိဇ္ဇာဘွားတလန်းကြီးတလန်းကြီးတလန်းလျှောက်လာပါလိမ့်အချိန်ကာလများစွာဖို့ထိုးရတဲ့ထူးခြားစွာပေါက်ရောက်အောင်မြင်လာပါလိမ့်လူသူများအံ့ဩဝယ်ဖြစ်အောင်ဆွမ်းပြပါလိမ့်မဖြစ်နိုင်တဲ့အကြောင်းအရာတွေတိတ်တိတ်ကိုယ်နဲ့ကယ်မှရင်လမ်းမပြောင်းစခန်းမပေါအောင်ရှောက်လှမ်းပါတော့လိမ့်မဖြစ်မနေပညာရှာတော့မမောနိုင်မပန်းနိုင်စိတ်လိုရာသွားရပြီမူလအောင်မြင်ဖြစ်တဲ့တောင်သုံးလုံးရှိရာရက်ကနေမြောက်ရက်ကိုးမိုင်ကျော်လောက်ဝေးမယ်ဆိုတဲ့နေရာမှာဒီပနုတ်လို့အမည်ရတဲ့တောင်ပေါ်အဖိုးတန်ရှင်ဟာအထက်ကခိုင်းစင်မှုနဲ့တရားတော်အောက်ထွက်တယ်။နောက်ပြီးတခြားတောတောင်တွေကိုလှည့်လည်သွားတယ်ဝိဇ္ဇာစခန်းသွားရတယ်။ဂန္ဓာခီးရသိတဲ့အတိုင်းအငငယ်အပြည့်ပြပေါ့အဖိုးတန်ဟာအတော်ကိုပင်ပန်းနှွမ်းနေပြီးသွားပါတယ်အဖိုးတန်သွားတဲ့နေရာတွေကပုပ်ပါတော်ဖုံးဝင်းတော်ကေလာသတော်မြားသပိတ်တော်ထူးခြားတဲ့နေရာများစွာမှာတရားအထုတ်ရတယ်။တထုံဆသဖြင့်အမျိုးမျိုးများစွာတဲ့တောင်ရှိုးမြောင်ကျောက်ဖျားကံကျောင်းတို့မှာလည်းတရားအထုတ်တယ်။တောင်သုံးလုံးကိုပြန်ရောက်လာတော့အထက်မိတ်နဲ့ဖျားလီတီးပါတယ်။အထက်မိတ်ကိုနာဂန်ဖိုထိုးဇေဒီတီးသရဝါတွေကိုကဲပါတယ်။သူတော်စင်ရဲ့လှုပ်ထုံးလို့နေတိုင်းခြေရာထက်တူနေပြီးတော့သူတော်စင်အစ်စ်ဖြစ်လာပါတယ်။ဖိုထိုးအမှာထူးကဲစွာပေါင်းမြှောက်လာပါတယ်။ဖိုယုံလေးကတော့တိတ်တိတ်ငုံ့လေပါ။တာမန်တော့ပါပဲ။တဲကလေးမမဲလေးပေါ့ဖိုယုံဒီရှိအရက်ဟာတောင်သုံးလုံးသာသနာပြုစခန်းရှိအောင်မြေအရက်တခုပါဖိုထိုးနေတဲ့နားမှာမကြီးပြည့်တပင်ရှိတယ်ဗျစိုက်ခါစားရွယ်မှာအဘိုးတန်ကဓာတ်ထိုးတဲ့ပြားတွေစုပြီးအပင်လေးနားမှာပြားလေးတွေပုံပါလေပြောရရင်တော့ပြားကျွေးမိသလိုဖြစ်နေပါတယ်ပြားတွေဟာအပင်ချင်းအိမ်မှာဘဲချင်းကြီးစုနေပါတယ်ထိုးဆန်းပြီဆိုဒီအပင်ဟာပြားအစွမ်းကြောင့်ယနေ့ထိတိုင်ငိုမူလတိုင်းနှစ်ပေါင်း60 80သာကြာပေမဲ့ဒီတိုင်းခက်တည်ပါပဲအသီးပွင့်များစွာအချိန်ရသေးလိုက်ပွင့်လေးရှိပါတယ်စီကွာကုသရမှာလဲနဲ့တပားလို့စွန့်ထပ်ပါတယ်အဘိုးတန်နာမည်ကြီးတဲ့စီကစီမန်းပြတလုံးတလုံးအင်းတစ်ချက်စီအိုးတဲ့ထက်မိနဲ့ချက်ချက်ပြီးရလာရင်တော့စီတွေကိုကားတာရွတ်လာသမျှလူဝေးပါတယ်96ပါးယောဂအပယောဂပါမကျန်ရေလိုအေးပန်းလိုအေးရံပါတယ်ပျောက်ကင်းယောဂတဲ့
ကဲတော့များစွာတွေကယူထားတဲ့အကျိုးတွေတထိုင်နဲ့ပေးဆက်ရပါလိမ့်မယ်။အဖိုးသံတည်ထားတဲ့တောင်သုံးလုံးသာသနာပြုစခန်းမှာရှိတဲ့ဇေဒီပထိုးများကြားမှာအလွန်ထူးတဲ့ခொနည်းရသာသမီနေနယ်တွေကိုမေတ္တာအခြေခံပြီးတည်ထားတဲ့ဖခင်ကအောင်ကြစေရများသိမ့်တန်းတဲ့ကျောင်းအနော်1 2 3 4 5 6 9စလဲဆုံး3ပါလုံးပါနေလို့အလွန်ထူးပါလေ။နောက်တစ်စုကတော့ဒိဋ္ဌံသူတွေစုတောင်းပြည့်စီတီနောက်ပြီးတော့ထူးစီတီအလွန်ထူးပါလေ။တောင်သုံးလုံးကိုရောက်ရင်တတိယတောင်မှဓာတ်ပေါင်းစုစီတီတော့အရှိတ်ဘက်မှာဖူးတွေ့ရပါလိမ့်မယ်။ပြီးတော့ရန်ပေါင်းပြည့်စီမဲ့ရန်ပြည့်စီတီတော့မန်ပေါင်းအွန်လိုင်းမဲ့မန်ပြည့်စီတီတော့ဝိဇ္ဇာသတိရှင်စီတီတော့ဝိဇ္ဇာမဟိတိရှင်စီတီတော့တွေကိုဖူးလို့မဝကြီးညိုစရာကောင်းပါပါလေ။ဒီဖခင်နှစ်စုနဲ့မလန်မကန်မှာဓမ္မစကြာဖခင်ရှိတယ်။ပြီးတော့ဒုတိယအောင်မြင်ဖြစ်တဲ့တော်တော်ကြီးစီတီရှိပါလေတောင်ထက်ကလည်းလှမ်းမြင်ရတော့တောင်မိုင်ဘဘိုးကြီးနဲ့နဲ့မှာဘဘိုးကြီးမိကစောတော်မှာရတယ်ဆူတောင်းသူတွေလည်းရှိတယ်စကန်တစ်ခုလုံးတောင်ငါလုံးဝမဆိုင်ရလို့ဘိုးတန်ခါမိတ်ထုတ်တာပါလေတောင်သုံးလုံးပေါ်ရင်အသားငါမယူလာပါဘူးခုနှစ်မိုင်တော့သွားတယ်အရင်တော့ကတော့မော်တော်ကားရှာပါလို့ခြေနေသွားနွားလေးတွေမြင်းလေးတွေသွားတော့ပေါ့ခီးဝေးတော့မောပန်းပြီမဲ့ဖျားစီတီတွေဖူးတွေတော့မောပန်းပြီပါလေတသက်လို့ထမင်းဟင်းတွေနဲ့အလူရှင်တွေကအဖိုးတန်တို့လှူပေးတယ်နိုင်တဲ့ကုသိုလ်ပြုကြတယ်မေတ္တာစခန်သစ္စာလမ်းဖြစ်တဲ့အတွက်ဒီစခန်ကိုလာသူတွေဟာသစ္စာမေတ္တာရှိရမယ်လို့အဖိုးတန်ကခဏခဏမိတ်ပါတယ်လူပီကအထွတ်မဟာမြိုင်တို့အဝင်နဲ့ကြက်ပြတ်မကြပွဲသဘင်တွေနဲ့ဓမ္မသဘင်စီကောင်းနေတဲ့တောင်သုံးလုံးနေရာမှာလူများအောက်ကိုတဲ့အဖိုးတန်ဟာမြမပီတမကနိုင်ငံသားဝန်တော်သာသနာပြုပြီးအဖိုးတန်ရဲ့တက်တော်ဟာတရားကျော်လို့၄နှစ်တောင်ပြည့်သွားပါတယ်အဘိုးသံသဒ္ဒနာပြုစခန်းကြီးကိုအထက်မင်းရတာဝန်ကြီးပြီးဆုံးလို့နှုတ်ဆက်ပါပြီ။မြောင်များစွာသောတပည့်ပေါင်းကိုထားခဲ့ပါပြီ။ရုပ်ကိုပြီးထားလို့နန်းခွာသွားပါလေ။ဖျားဟောမဖြစ်တဲ့အရိယာဆရာအဘိုးသံဟာဝိဇ္ဇာတို့ခေါ်ရမဟာမြိုင်တွင်းကိုကြွားလှမ်းသွားပါပြီ။နောက်ခေတ်လူတို့ကအဘိုးသံရဲ့ရုပ်သံတွေဗီဒီယိုတွေကိုမြင်ဘူးပါလိမ့်မယ်။ဒါဟာထွဲပေါ်ဝိဇ္ဇာတွေထဲမှာအဘိုးသံတပါးတည်းသာရှိပါမယ်။နောက်လူတို့မှီလိုက်တဲ့ဝိဇ္ဇာကြီးတွေပါကျန်တဲ့ပုံကိုယ်တွေကတော့မရှိပါဘူးအဲ့ဒီလိုပြောရင်တော့ရပါလိမ့်အပဘုံမင်းကောင်ရဲ့ဘီဓာတ်ပုံသာမြင်မှုပါလေဗီဒီယိုဖိုင်တောင်ကဘယ်သူမှမရှိသေးပါဘူးအဲ့ဒီခက်ကလည်းမရှိသေးလို့ပါဒါပေမဲ့အဘိုးတန်လက်ထက်မှာတော့ဗီဒီယိုရိုက်ကူးတဲ့စနစ်တွေလည်းကောင်းစွာပေါ်နေပြီဖြစ်တဲ့ကြောင့်အဘိုးတန်ရဲ့ဗီဒီယိုဖိုင်တွေချန်ခဲ့ပါလိမ့်သာသနာတစ်နှစ်ကအရှင်သခင်စစ်တပါဟာလူပြည်မှာဝိဇ္ဇာတမ်းပြီးမဟာမြင်ကိုတွားခဲ့ပါပြီဒါဟာအရိယာဓမ္မအဝိဇ္ဇာရှင်တောင်တုံးလို့ဖိုးတန်ရဲ့ရာဇဝင်အချင်းလေးပဲဖြစ်ပါတယ်ရှမ်းရိုးမားနဲ့ပဲခူးရိုးမားတို့ပြင်မှာရှိတဲ့မြို့ကြီးတစ်မြို့ရဲ့တောင်ပိုင်းမှာဥစိန်ရွာဆိုတဲ့ရွာကြီးတစ်ရွာရှိပါတယ်ရွာဟုဆိုတာကတော့ဒေသခံတွေကနှုတ်ကျွန်းလို့ခေါ်ခြင်းမှာစင်စစ်မြို့နဲ့တဆက်တည်းရှိတဲ့ရပ်ကွက်ပါရပ်ကွက်ထိပ်မှာမြမအတိုင်းဆေးဆရာကြီးတို့နေထိုင်ပါတယ်ဆရာကြီးနာမည်ဦးဖိုးလာပါစနီးနဲ့သားတို့သမီးတို့ရှိတယ်အကျင့်သီလတိတ်ခါတမာရီနဲ့ပြီးပြည့်စုံပြီးတော့ချင်းကြွခါဆေးဘွားခါနဲ့မိသားစုဆောင်ရည်လုံလောက်ပါလေလူအများစုကဆရာကြီးကိုအားကိုးအားထားပြုကြပြီးလူချစ်လူခင်တပည့်တပန်းပေါ်များလာပါလေ ECTG ရဲ့အပြောအဆိုနူးညံ့သိမ်မွေ့တဲ့အနေထားရှိလို့လည်းကြီးညိုသူပေါ်ပါလေဆရာကြီးရဲ့နေနဲ့လမ်းချလျက်စာသင်ကျောင်းနဲ့ကြီးတကြားရှိပါလေလာသာကျောင်းနဲ့ကြီးတဲ့စာသင်တန်ကားတော့အပား100တောင်ရှိပါလေ။ကျောင်းနိုင်ဆရာတော်ကြီးဟာဆရာကြီးနဲ့အထူးခင်မင်ရင်းနေပြီးတရားဓမ္မအကြောင်းဆွေးနွေးပြောဆိုကြပါလေ။ဆရာကြီးရဲ့အိမ်ဝိုင်းဟာအတော်တန်ကျယ်ဝန်းပါလေ။ခြံဝင်းတွင်သစ်ပင်ပန်းပင်မျိုးစုံအောင်ရှိပါလေ။ခြံတော့မှလည်းသမိုးသူကဖိုယုံလေးရှိပြီးဖိုယုံနဲ့ကလျက်မီးသွေးတော်ဆန်ရှိပါလေ။ဆရာကြီးဟာပိုလျံနဲ့ငွေရှာလေးတွေနဲ့စုဆောင်းပြီးအကြီးပညာလိုက်စားရပါလေ။ဆရာကြီးတဲ့မှာဓလုံးလေးတွေကမကြခဏတွေ့ရပြီးစေကူးသားတဲ့အခါအဲ့ဒီဓလုံးလေးတွေကိုအသုံးပြုပါတယ်။ဆရာကတော်ကလည်းနှလုံးစိတ်အေးပြီးတော့ငွေကြေးလိုအပ်မှုမရှိသေးဘို့ချွေတာစုဆောင်တက်သူပါ။ငွေကြေးမဖြစ်မနေလိုအပ်မှသာဆရာကြီးကိုပြောလို့ရှိပါလေ။ဒီလိုအရေးပေါ်လိုအပ်ချက်မှလည်းတစ်နှစ်မှတစ်ချိန်သာရှိတတ်ပါလေ။အဲ့ဒီအခါဆရာကြီးဟာအိမ်ကြီးချင်းလည်းဖြစ်တပည့်လည်းဖြစ်တဲ့မောင်ဖိုးထောင်ခေါ်မောင်ရုပ်ဆိုးကိုခေါ်ပြီးရွှေတို့ရွှေစားကလေးတွေပေးတက်ပါတယ်မောင်ဖိုးတော်လည်းဆရာကြီးပေးတဲ့ရွှေတို့ရွှေစားလေးတွေယူပရင်ဖိုးမှအပ်ပြီးတော့ရောင်းချပါတယ်ရရှိတဲ့ငွေကြေးကိုဆရာကြီးကိုပြန်ပေးရပါတယ်ရွှေတွေကိုပရင်မှာမှတ်ကြောက်တင်တဲ့အခါအစစ်မှန်ဖြစ်နေပါတယ်မောင်ဖိုးတော်စိတ်ထဲမှာဆရာကြီးဟာရွှေဖြစ်တဲ့လမ်းပေါ်ရောက်နေပြီလို့
တထစ်ချမှတ်ယူနေပါတယ်။ဒါနဲ့စကားစကြည့်တယ်။ဆရာကြီးရွှေဖြစ်ပြီလားဗျ။ဒါဆိုရင်တရားအားထုတ်တဲ့အခါစိတ်အေးရအောင်ပိတ်တာနဲ့ချီတယ်ရွှေတွေလှုပ်ပါလားဆရာကြီးရဲ့။ဆရာရောတပည့်ပါကောင်းစားနေတာပေါ့။အဲ့ဒီမှာဆရာကြီးဟာတပည့်မောင်ဖိုးထောင်ကိုတနာကူးနာတက်တဲ့အကြည့်နဲ့ကြည့်ပြီး"အော်ဖိုးထောင်ဖိုးထောင်လောဘတက်နေပါလား"အခုလိုစားရဝရနေရရင်တော်ရောပေါ့ကွာဆရာကြီးဖြစ်တာကသမုဒ္ဒရာတွေကရေဆက်ပဲရှိပါသေးတယ်အများချမ်းသာဖို့ဝေလာဝေးပါကွာဒီလန်းကထင်သလောက်မလွယ်ဘူးမောင်ဖိုးထောင်ရဲ့အန္တရာယ်လည်းများတယ်ဆရာကြီးပြောတဲ့အန္တရာယ်ဆိုတာကိုမောင်ဖိုးထောင်နားမလည်ပေမဲ့တခိုးတခွက်ရန်ခင်းစေဖို့ဆရာကြီးရဲ့အိမ်ဝိုင်းမှာကပုံးနွေတွင်စိုက်ထားလိုက်ပါတယ်တညအလုံးထိတ်လန့်ဖွယ်အတန်ကြီးနဲ့အော်ဟစ်တန်ချလို့ပောင်ဝင်းကျင်အိမ်နာကျင်တွေကဝိုင်းဝန်းရှာခွေရတည့်ရမင်းတွင်အောင်မှာသတိလက်တဲ့သခိုးကိုတွေ့ရပါလေဆရာကြီးကဘာမှအပြစ်မယူပါဘူးသခိုးမှာဖူယုံတဲ့ရွှေတူရွှေစာလေးများတွေ့လို့တွေ့ညာဝင်ခွေရကနေအခုလိုထိတ်လန့်စရာတခုကိုတွေ့ရပြီးထွက်ပြေးရကသတိလက်သွားတာဖြစ်ပါလေသခိုးမှာရွာဆုံးတွေနေထိုင်တဲ့အခြေအနေမဲ့တူပါလမ်းဖြားဖြားတဲ့အတွက်ဆရာကြီးကတော့စီးပြန်ကိုပေးရပါလေကျော်ကပျောက်ကင်းသွားတဲ့အခါဆရာကြီးကိုအုံပွင့်ကပျော်ပွင့်နဲ့လာရောက်တောင်းပန်ရပါတယ်။ဒီလိုကြောင်ရင်သူ့ဝင်ရောက်ခဲ့တဲ့ညကအဖြစ်ပြောကိုပြောပါတယ်။ဆရာကြီးရဲ့ဖို့နဲ့မှလည်းရွှေတူရွှေစာလေးများရှိနိုင်မလားဆိုပြီးခြံစည်းရိုးထဲကတိုးဝင်မိတာပါ။ဆရာကြီးရဲ့တရားပင်အောင်မှခဏခိုးနေတယ်။အဲ့ဒီချိန်မလန်းမကန်းကလည်းအဖြူလုံးတလုံးပေါ်လာတယ်။ခြံစည်းရိုးတိုင်းတစ်ဖြည်းဖြည်းရွှေ့လာတယ်။အဲ့ဒီအလုံးဖြူကြီးကလည်းကျွန်တော်နားရောက်တော့ဘုံဝင်ကြီးတကောင်လို့ဗျာအမွေးကစိုးရုံနေနဲ့မျက်လုံးကလေပြောရရင်တော့နှစ်လက်မလောက်ရှိတယ်မီးလုံးနေလို့ပဲဗစက်ကလည်းအကျယ်ကြီးဗျာသဇွယ်ကြီးနှစ်ချောင်းထွက်နေတယ်တတော့ကြောက်စရာကောင်းနဲ့မကောင်းဆိုးဝါးကြီးပါဆရာကြီးရဲ့ဒါနဲ့လန့်ပြီးအော်မီယာနဲ့သတိလက်သွားတာပါဆရာကြီးလည်းတခိုးစကားကြားတာနဲ့မောင်ဖိုးတော်ကမယုံဆိုးခေါ်ပေးပါတယ်အဲ့ဒီမှာမောင်ဖိုးတော်ကဩဆရာကြီးပြောတော့ဒီလောက်ကအန္တရာယ်များတယ်ဆိုလို့လေကျွန်တော်မိတ်ဆွေတယောက်စီကဘလူးကမုံတောင်းပြီးစိုက်ထားတာပါကိုရဲ့တစ်တီသားစင်းငါးစင်းရင်လောင်းပြီးအသင်ကမုံဘလူးကိုလာပြေလောက်ကွယ်နေတိုင်းအစာကျွေးပါမယ်ဒီချံဝင်းကိုဆောင်းလျှောက်ပါဆိုပြီးပြောလိုက်တာဆရာကြီးကတရားသမားမှုမတွေ့တာပါတာမယ်လူကတော့ဒီချံထဲမှာဖြူဖြူကြီးလျှောက်သွားနေတာမကြာခဏတွေ့ရပါလေအိမ်သားတွေလူကောင်းတွေကတော့ဘာမှဒုက္ခမပေးဘူးတခိုးဆိုရင်တော့၆လက်နာပေါ့အဲ့ဒီခါမှာဆရာကြီးလည်းဘလူးကမုံကိုတင်းလျော်နေရတဲ့နေရာမှာပြောင်းဆိုင်ဖို့မောင်ဖိုးတော်ကိုပြောလိုက်ပါလေဘသူကမှမတော်တဆဘီရဲ့မဖြစ်စီလို့တဲ့တပါဖိုးတော်လည်းဆရာကြီးစကားမလွန်ဆန်ရဲလို့တခြားတဲ့နေရာပြောင်းဆိုင်ပါလေဆရာကြီးဟာအားလက်တဲ့ချိန်မှာပတိစိတ်တရားထိုင်ဒီလိုပဲလုပ်ပါလေပိုတဲ့အချိန်လေးတွေမှာဖူုံနေသွားဒါအပြင်ဖိုးထိုးနဲ့ဖိုးမိသွေးဖို့မရှိတဲ့အခါဆရာကတော်ကနေအိမ်သူများတွေကိုခွာရွေးရောင်းပါလေဒီလိုပြုလို့ရတဲ့အတွက်စိတ်ထိခိုက်ခြင်းလည်းမရှိခင်ပွန်းဖြစ်သူရဲ့အလုံးမှာပါဝင်ကူညီရတဲ့တော့ဝမ်းသာလို့ဆရာကြီးဖို့ထိုးတဲ့အခါအဓိကကူညီရတာမောင်ဖိုးတော်မှာမောင်ဖိုးတော်ဟာအကြီးအပညာကိုတိတ်နားမလဲပေမဲ့ဆရာကြီးခံသမျှလေးလေးစားစားလုပ်ပါလေဒီနေ့ဖိုးယုံတွင်းကနေပေါက်ကွဲစံကြီးပြည့်ပြည့်စုံစုံချားလိုက်ရပါလေအိမ်သားတွေပြေးလောက်သွားတဲ့အခါဖိုးယုံထဲမှာမိဖို့ပြီးညှက်ကန်ပြီးသတိလက်နေတဲ့ဆရာကြီးကိုတွေ့ရပါလေမိဘပေါ်ရှိလုံထဲမှာဖြူစိမ့်ပြရောင်စုံမိတဲ့နေရာလင်းလက်တောက်ပါပြီးကောင်းကင်တက်နေတယ်။ဖိုးယုံရဲ့သွတ်မှုမှာတပေလောက်အပေါက်ကြီးပေါက်ဖြစ်နေပါလေ။ဒီအပေါက်ကနေအပြင်ကိုအလင်းထဲတွေခွာနေတယ်။ဆရာကြီးကိုသွေးစင်းနေငယ်တက်ကြည့်တဲ့အခါသတိရတာသတိရလာတယ်မျက်နှာမကောင်းပါဘူး။အသားရည်နေငယ်ဖြူပဲဖြူရောနဲ့စကားလည်းမပြောပါဘူး။ဘလို့ပေါက်ကွေးမှုဖြစ်တာလဲဆိုတော့မေးပေမဲ့ဘာပြောပြောမပြောပါဘူး။နှစ်ပတ်လောက်ကြာတော့မောင်ဖိုးတော်ကိုခေါ်ပြီးထူးထူးခြားစကားပြောပါလေဖိုးတော်ရေလောက်ကွယ်နေညမှာဆရာဖိုးဆွေးရင်အနားလာနေနော်ကြက်ဖတကောင်လည်းယူခဲ့အနားမှာထားဖိုးဆွေးတဲ့အချိန်လေးအဲ့ဒီကြက်ဖအသေးချဆုံးကြည့်ကွာကြက်ဖခေါင်းလေးဆောင်ပြီးတုံမှုအာယူရင်အတန်ထွက်မလာခင်လေညက်နဲ့လုံကိုဆွဲထုတ်လိုက်မိနဲ့ဖိုးကိုဆရာလုံးမယ်ဒီလောက်ကအရေးကြီးတယ်ဘသူမှမပြောနဲ့တကယ်လို့ဒီချိန်အောင်မြင်ရင်ကိစ္စအားလုံးပြီးပြီမအောင်မြင်ရင်မင်းတို့နဲ့ဆရာတလားကြခွဲရလိမ့်မယ်ဖိုးတော်လည်းဆောင်ရွက်ပေးမယ်တောင်းကတိပေးလိုက်ပါလေဒါမှဆရာကြီးပြောတဲ့ကိစ္စကအားလုံးပြီးပြီတလားကြခွဲရမယ်ဆိုတော့စကားတိမ်တကူတော့သဘောမပေါက်ဘူးပေါ့နောက်တလားတော့ကြာမှာကောင်းစွာသဘောပေါက်ပါပါလေအဲ့ဒီညာကလာခွင့်ညာပါ
ဆရာကြီးဟာလုံထဲကိုပစ္စည်းအမဲမျိုးမျိုးထည့်လိုက်ဖိုးဆွဲလိုက်လုံနေပါလေတပည့်ကျော်ဖိုးထောင်ကလည်းကြက်ဖားတကောင်နားမှာကျိုးနေချီလုံကိုဆွဲထုတ်ဖို့ညှောက်ကိုကိုင်းတဖြည်းဖြည်းနဲ့တကောင်ရင်နီးလာပါလေဖိုးထောင်ကနေငယ်ငိုင်းပြီးလို့ပြီးမှကြက်ဖားကိုတတိနဲ့ကြည်နေရတယ်အဲ့ဒီချိန်မှာအလွန်တောက်ခံထားတဲ့ချင်းချင်းတစ်ခုကိုပြေးဖို့လိုလာပါလေဆက်လက်တောက်လို့လည်းစိတ်ပါနောက်ဆုံးလက်တစ်ဖက်ကအိတ်ထိနိုင်ပြီးဆေးလေးရှာတယ်မတွေ့ညက်ကိုအသာချဖွေုံတော့မှချိတ်ထားတဲ့လွယ်အိတ်ထဲသွားနိုင်တယ်အဲ့ဒီချိန်မှာပဲကျိုးချီထားတဲ့ကြပါအားရပါရကြောကြောထံပြပြီးတွန်းလိုက်ပါလေဖိုးထောင်လေလုံကိုဆွဲထုတ်ဖို့အပြေးတော့မယ်ရုတ်တရက်ညက်ကိုရှာမရပါဘူးပြင်းထန်တဲ့ပေါက်ကွဲတဲ့ဟင်ကြားလိုက်ရပြီးကောင်းကင်ကိုစိမ့်နေပြတောက်ပါတဲ့အလင်းတန်းကြီးဖြစ်ပေါ်နေပြီးကောင်းကင်မှာသူပြရတဲ့ချက်လည်းလွင့်ထွန်နေပါလေ။မောင်ဖူးတော်လည်းနှုတ်ကိုပက်လက်လံပါပါလေ။ဘာမှဖြစ်ပေမဲ့ဆရာကြီးကတော့အရင်တိုင်းသတိမေ့တော့ပါလေ။ဖူးတော်ကဆရာကြီးကိုပြေးပွေပါလေ။အိမ်သားတွေကရောက်လာတော့ဆရာကြီးကသတိပြန်ရလာပြီးဘာမှစကားမပြောပါဘူး။မောင်ဖူးတော်လည်းသူ့ရဲ့မမျှော်လင့်တဲ့ပေါ်ဆံမှုကြောင့်ဒီလိုဖြစ်ရတာလို့ယူဆပြီးဆရာကြီးကိုပြင်းထန်တောင်းပါပါလေ။ဆရာကြီးကတော့ဘာမှမပြောပါဘူး။အဲ့ဒီနေ့ကစပြီးဆရာကြီးဟာဘသူ့ကိုမှစကားသိမ့်မပြောအခန်းထဲမှာရှိအနီးမှာရှိတဲ့လာတာကြောင့်တိုင်းဆရာတော်ကြီးထံသွားပြီးသားအချင်းကုန်နေပါလေဖိုးယုံမလည်းဖိုးမထိုးတလားကြီးကြီးကြမြင်တော့ဆရာကြီးကအိမ်သားတွေကိုညာပိုင်းမှာထူချာချာနှုတ်ဆက်စကားပြောပါလေနောက်တနေ့နဲ့နဲ့ဆော့ဆော့ဘာယောကမှမရှိပဲဆရာကြီးကွယ်လွန်သွားပါလေဆရာကတော်ဟာဆရာကြီးရဲ့ရုပ်ကလောင်းကိုတဆင်ဆင်ကြည့်ရင်စကားနဲ့ငယ်ပြောလိုက်ပါလေနောက်တလားကြရင်ကျမလာလိုက်ခဲ့ပါမယ်တဲ့ဆရာကတော်လည်းဆရာကြီးနဲ့တလားတတိကွာပြီးဘာယောဂါထွေထူးမှမခံစားရပဲထူးထူးခြားခြားကွယ်လွန်သွားရှာပါလိမ့်ဒါနဲ့မောင်ဖူးထောင်လည်းသူ့ရဲ့ပေါ်ဆံမှုကြောင့်ဒီလိုဖြစ်ရတာဆိုပြီးမဖြစ်စင်နိုင်တဲ့အတွက်သာသနာဘောင်ဝင်သွားပါလိမ့်ဒီဖြစ်ပျက်ဟာလွန်ခဲ့တဲ့နှစ်ပေါင်း60ကျော်လောက်ကအမှန်တကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်ပဲဖြစ်ပါလိမ့်ပြောရရင်ဒီအကြောင်းအရာကိုကျွန်တော်ရဲ့မိခင်ကနေသတင်းသိရှိရခြင်းဖြစ်ပါလေ။တဆင့်စကားတဆင့်နာဆိုပြီးသိရှိရတာဖြစ်ပါလေ။နောက်ဆုံးတော့လိလာမီတလောက်ရွှေဖြစ်ငွေဖြစ်အကြီးရဲ့ပညာဟာရှိတယ်။ဒါပေမဲ့အောင်မြင်သူအရင်နဲ့တယ်။ဖိုးယုံတွင်ပေါက်ကွဲမှုနှစ်ကြိမ်ဖြစ်ခြင်းဟာဓာတ်ပြမှုကြောင့်မဟုတ်ဖိုးအောင်ပြီးတိတ်တိတ်ပြည့်စုံတဲ့တလုံးအောင်မြင်ခံဤမှာတခြားဝိဇ္ဇာတွေကဝင်ရောက်နှောက်ယှက်လူယူသွားခြင်းဖြစ်ပါလေ။ဒီလိုလူခံရတဲ့အခါပေါက်ကွဲမှုဖြစ်ပြီးတလုံးထိုးသူရဲ့အသက်ကိုထိခိုက်တတ်ပါလေ။ဒါကြောင့်အနားမှာကြက်ဖားတကောင်ထားရပြီးဒီလိုဝင်ရောက်လူယူဖို့တခြားမမြင်တွေ့ရတဲ့ဝိဇ္ဇာတွေလာတဲ့အခါဒီကြက်ကသိမြင်လို့အချက်ပေးတွန်းခြင်းဖြစ်ပါလေ။ဒါကြောင့်မြမအကြီးရဲ့ပညာဟာလှုပ်ဝှက်ဆန့်ကျင်ပြီးအနောက်နိုင်ငံတွေကဲ့သို့ဓာတုဗေဒနီလသက်သက်မဟုတ်ကြောင်းတင်ပြလိုက်ရပါလေ။တချို့ကဘာဘုံမင်းကောင်ကိုပင့်ကြတယ်အဘာဘုဘုအောင်ပင့်တယ်စသဖြင့်ပုံကိုယ်လေးပင့်ပါလေဒီနေရာမှာတချို့ကဆရာအနေနဲ့ပင့်တယ်တချို့ကတပည့်တာဝကအနေနဲ့ပင့်တယ်ဘယ်နေရာကနေဘလို့ပုံစံနဲ့ပင့်သည်ဖြစ်ပါစေပဋ္ဌာန်းဆက်မရှိရင်မကြွပါဘူးတနည်းအားဖြင့်အဆက်မရှိမကြွပါဘူးဒါဟာပုံကိုယ်မှာမဟုတ်ပါဘူး38မိနစ်တည်းလည်းဒီလိုပါပဲ38မိနစ်တည်းကြတော့သူတို့နဲ့အဆက်မရှိလဲသူတို့ကိုပင်ဖိတ်ပူဇော်တဲ့ချိန်ဆိုရင်တော့ကြွားလေးကြွားထားရှိပါလေအမြဲတော့မဆောင်လျှောက်ဘူးအဆက်ရှိမှသာဆောင်လျှောက်ပါလေပုံကိုမဆိုထားပါနဲ့ဦးလူလူချင်းတော့တစ်ခါမှမဆုံတွေ့ဘူးတဲ့သူတို့ရောဖိတ်မယ်ဆိုရင်လာဖို့မလွယ်ပါဘူးတရက်ကွက်ထဲတလန်းနဲ့နေလို့မကောင်းတက်လို့လာတယ်ဆိုရင်တော့ကုညီဆောင်လျှောက်မှုတော့ပြုဖို့မလွယ်ပါဘူးတက်ဆက်တယ်တက်ဆက်တယ်ဆိုပြီးကြားဖူးထားကြပေမဲ့အမှန်တကယ်ဓာတ်ဆက်တယ်ဆိုတာဘာကိုခေါ်တာလဲဘာကိုဆိုလိုတာလဲဆိုတာတိတိလောက်ပြောပြချင်တယ်ရက်ထဲရွာထဲတာရင်နိုင်မှာတူနဲ့တူတွေ့ပြီဆိုရင်ကိုယ့်ကိုဓာတ်ရိုက်သိတာလည်းရှိတယ်မသိတာလည်းရှိတယ်ကိုနဲ့ခင်လို့ကိုယ့်ကိုဓာတ်ရိုက်သိတာကြတော့ကိုနဲ့အဆက်ရှိလို့သဘောထားလိုက်ပါကိုနဲ့မခင်လို့တခါမှမဆိုဘူးလို့ကိုယ့်ကိုမသိတာကြတော့ကိုနဲ့အဆက်မရှိလို့သဘောထားလိုက်ပါဒီလောက်ဆိုရင်အဆက်ရှိတာမရှိတာသဘောပေါက်တော့ပါပြီကိုနဲ့မသိတဲ့သူတွေကမှဒါကတော့ဘု து မြေဒါကတော့ဘု து သားဒီကလေးကဘယ်ចောင်းကဒီကလေးကဘယ်ဆရာတပည့်ဆက်သဖြင့်ကိုနဲ့မသိတာကိုသိအောင်ဆက်နွယ်ပေးလိုက်တယ်ဒါကိုတက်ဆက်ပေးတယ်လို့ခေါ်နိုင်ပါတယ်လူလိုပြောရင်တော့ဆွေမျိုးဆက်တာပေါ့ဝိဇ္ဇာနေကြတော့တသဘောတွေဆိုတော့
တက်ဆက်တယ်လို့ခေါ်ပါတယ်ဘုရားလိုက်မှာဆိုရင်ဆိုင်းရောင်အဆက်တွေရဖို့စေးတော့ရတာရှိတယ်စေးပေါ့ရတာရှိတယ်အင်းတော့ရတာရှိတယ်အင်းပေါ့ရတာရှိပါတယ်ဒါမှဒီစေးအင်းနဲ့ဆိုင်တဲ့ပုံစံတွေဟာအထင်ရှားဆုံးရှုံးပါမယ်ဒါဆိုရင်စေးအင်းကတက်ဆက်ပေးလိုက်တာပါဂိုင်းဝင်ထားတဲ့သူတွေကိုလည်းဂိုင်းရဲ့အကြီးကြီးတွေကဆောင်လျှော့ပါလေ။ဂိုင်းကလည်းတက်ဆက်ပေးလိုက်တဲ့ဆိုရမှာပေါ့။ဂိုင်းမဝင်ပဲဂိုင်းကဆရာလေးပင့်ဖို့မလွယ်ပါဘူး။ဘာလို့မရတာလဲဆိုရင်တတ်မှတ်ထားတဲ့စီးပေါင်းကျင့်နေတဲ့လှုပ်တဲ့သူနဲ့မလှုပ်တဲ့သူကွာတာကြောင့်ဖြစ်ပါလေ။ဒါကြောင့်တက်ရှိအောင်တက်ဆက်ရပါလေ။အဘဘုံမင်းကောင်နဲ့တက်ဆက်မယ်ဆိုရင်အမှန်တကယ်ဘာဘုံမင်းကောင်ရဲ့တပည့်သားသမီးဖြစ်တဲ့စစ်မှန်တဲ့ပုံကွန်နဲ့သာဆက်နွယ်နိုင်ပါလေ။ဘာဘဘုံလည်းထုံနီးလကောက်ပါပဲ။ဓမ္မမမလက်ထံကသိပါမယ်။ဓမ္မမရင်တော့ဘသူမှသိမှာမဟုတ်ပါဘူး။ထူးခြားတဲ့ဂန္ဓာယီခီးတဲ့တူနဲ့တွေ့ဆုံမိတဲ့ဖြစ်စံတစ်ခုကြောင်းပြောချင်ပါလေ။လွန်ခဲ့တဲ့နှစ်ပေါင်း20ကျော်လောက်ကပေါ့မမေရ1363ခုနဲ့တော်သလင်းလာစတဲ့အင်္ဂါနေ့မှာမျက်နေညီကိုမတိတတိချိန်မောင်းရင်ပြိုးစားအခါမကွေးမြို့နယ်ဂျာကန်ရွာခုနှစ်နှစ်ခုနှစ်နဲ့ဖျားလေးစုဖျားကိုမှာကျွန်တော်ဟာဖျားဖို့စိတ်ပရိစိတ်ရောက်ခဲ့ပါတယ်အဲ့ဒီဖျားလေးစုမှာတစုသောဖျားကိုဂျာကန်ရွာမှာဖုန်ကြီးဦးတန်းကတကာတကမတွေနဲ့စူပေါင်းကဖျားဟောင်းကိုပြန်ပြုပြင်ခဲ့ပါတယ်ရှင်းနှစ်ပေါင်း200ကျော်ခန့်ကဘာကြီးတော်မင်းလက်ထက်ကလေးကပကံကိုခီးတထောက်အနာတီထားကိုးွယ်ခဲ့တယ်လို့ယူဆရပါတယ်အဲ့ဒီဖះမှာတဲ့ဥဒဆောင်လို့ယူဆရတဲ့လှပချောမွေးလာတဲ့အမျိုးသမီးတို့ကဖះထာပနာဖို့အတွက်အဝတ်ပိုင်းကလေးနဲ့ထုတ်ထားတဲ့ယန္တနာတွေလာရောက်လူတန်းပါလေအဲ့ဒီနောက်ဖះပြပြင်းဆောင်ရွက်နေတဲ့ရွာသူရွာသားတွေကိုလည်းထာပနာဖို့ရည်ရွယ်ထားတဲ့အထုပ်အားတစုံတစ်ယောက်မှဖွင့်မကြည့်ဖို့ဂတိတောင်းတော့ဂတိတိုင်းဘသူမှဖွင့်မကြည့်စေပဲထာပနာတဲ့သူအများနဲ့စုပေါင်းထည့်ထားလိုက်ရပါလေဒီလိုမျိုးဖြစ်စဉ်အစမ်းလေးလည်းရှိမှုတယ်ဗျရွာမြောက်ဘက်ဖျားလေးစုမှာမြောက်ဘက်ရှိဖျားကြီးဟာပွဲအမိကအောင်ကျော်စီရများတည်တာဖြစ်ပါတယ်အဲ့ဖျားမရေးထားတာကအောင်ကျော်စီရများတည်တာကိုတော့ခုနှစ်ရက်သားအကြံပေါ်လျင်ကိုးကွယ်ရန်တည်ထားဘေးဘီယာကင်းကြစေရန်အမြန်သာစီးကပ်ကြစေသာလို့ရေးထားပါတယ်အောင်တနင်္ဂနွေကျော်တနင်္လာဇေအင်္ဂါရပုဒ်ဟုမြကြတာပတိတီတောက်ကြတာစနေခုနှစ်နှစ်ခုနှစ်နံကွက်တိဖြစ်ပါလေအဲ့ဒီနေ့ကဖះကြီးเจ้าမှာအဆောင်ကိုရင်ကြီးနဲ့ဝါကက်နေတဲ့ဆရာတော်ဦးတေစိန်သားတို့အပြင်ရွာသူရွာသားတွေကအရင်ကထက်ပုံမစီကားနေပါလေထို့ကြောင့်မို့တစ်ခုတွေ့ရပါလေစီမီအမွေးနဲ့သားတွေလာရောက်လူနဲ့ကြောက်သူတွေနဲ့เจ้าမှာပိုစီကားနေပါလေအကြောင်းရင်းမကိုစုံစမ်းကြည့်တော့အမည်သမီးမသိယောဂီကြီးတို့ခုနှစ်ရက်စကန်းဝင်မှုဆရာတော်ကိုခွင့်ပန်ပြီးတရားထိုင်အဋ္ဌံဝင်နေတာတဲ့ဖះကြီးเจ้าဟာရှင်းနှစ်ပေါင်း50ကျော်ကเจ้าနိုင်ဘုံကြီးရှိခဲ့ပေမဲ့အခုခါမှာတော့เจ้าနိုင်ဘုံကြီးလည်းမရှိခဲ့ပါဘူးတရင်တွင်းရှိရုပ်ပွားတော့စင်းလူတော်များရွာမြောက်ပတ်နတ်ကွန်းစင်မှာနှယုတ်ထုအပါဝင်မတမာသူများရဲ့ခူးယူခြင်းခံရပါတယ်เจ้าကိုเจ้าပြက်ဖះကိုဖះပြက်ဖြစ်ခဲ့ရကနေအခုခါပြန်လည်ပြုပြင်လာခဲ့ရပါတယ်ယနေ့အထိเจ้าသောအကိုရင်ကြီးတပါးသာရှိပါတယ်ကျွန်တော်လည်းဖះရှိကိုဒိဋ္ဌံပရိသေပြီးတော့ဧသေယောဂီကြီးနဲ့အလာဘာသာလာဘာစကားပြောဆိုပါလေဒီယောဂီကြီးဟာအဖော်မပါတူဒီခီးသွားပြီးဂန္ဓာယခီးလှည့်လည်နေတဲ့ပုဂ္ဂိုလ်တူဖြစ်ပါလေအထက်ပုဂ္ဂိုလ်တွေရဲ့တာဝန်ပေးချက်အရာ၎င်းဒိဋ္ဌံပရိသေတရားထိုင်မေတ္တာပို့ခြင်းလို့ကိုအနေနဲ့ရက်ကိုသွားရတဲ့ခြေချင်းခီးသွားခြင်းနဲ့ခီးဆက်တယ်ဝုထုငွေကြီးလက်မပါရောက်ရနေမှာအိတ်ရရရေကိုတောက်သိရွတ်တတိသာစားပြီးအာဟာရပြုပါလေကိုနဝင်းကြည်စီဖို့မအခင်ရပါတဲ့မြို့တွေဖြစ်တဲ့မန္တလေးမုံရွာမကွေးမင်းဘူးမင်းလှမင်းရွာမင်းတော်မင်းတပ်မြောင်းမြတ်တို့မှာစတမီငိမ့်စီဖို့စတရက်စီလည်းတည်ထောင်ခဲ့တယ်။နဝင်းကသီလစောင့်တည်ခြင်းတရားအထုတ်ခြင်းနဲ့ပြုလုပ်ခဲ့တယ်။မအခင်ရပါတဲ့မြို့ရွာကိုမြို့မှာတရားအထုတ်ခြင်းအတိတ်ပဲဟာဖရာသဒ္ဒနာတရားဆောင်သည်တရားဒေဝကူညီမှုခုနှစ်ရက်သားသမီးတန်ရာမှုအကြောင်းပြုပြီးမဆာဇေနိုင်မှုမွေးသမီးခင်ယေရှုရှင်အားယေရှုဆက်ဖို့မကမွေးသည်မဆာသည်တရဝါအလုံးအေဂျင့်တန်ရစေဖို့မာကိုလုံးကြည်စေဖို့ရည်ရွယ်ကမာအခေယအမည်ပါမြို့ရနေမှာတစ္ဆာဒိဋ္ဌံပြုတမထဝိပဿနာအလုပ်တွေကျင့်ကြံပွားများရတယ်လို့သိရပါတယ်ဘုသူတာဖြစ်ပေါ်ရပါဒါအပြင်ကံလေးကံမှာဖြစ်တဲ့မိဋ္ဌိလာကံမုံတိုင်းကံရွှေဘောကျွန်းကံဆလင်းကံတို့မှာလည်းက
ခုနှစ်ရက်စီဒိတ်ထောင်ဝင်နေကံကောင်းစီဘူးခုနှစ်ရက်သားသမီးတွေအေဂျင်စီဘူးဆိုတဲ့အလားတူပါပဲ1900ဘဝဆောင်ခုနှစ်ရက်သားသမီးအရာရာအောင်ဆိုတဲ့ဒိတ်ထန်နဲ့1900မှာလည်းအဲ့ဒီယောဂီကြီးဟာရရရေတော့တည်တည်တည့်ရွက်တွေစားနဝင်ကားတီလာစောက်တည်တယ်ဆံမစားဂျုံမစားတရားရှုမှတ်ပွားခဲ့တယ်တဲ့စိတ်ဝင်စားပွဲကောင်းလာပါလေအဲ့ဒီခန္ဓာကြီးခီးတဲ့ယောဂီကြီးရဲ့ကျင့်စဉ်တွေမှာကျင့်ကြံပွားများတရားရှုမှတ်ခဲ့တဲ့1900ကတော့မန္တလေးတောင်စကိုင်းတောင်ပုတ်ပါတောင်ပုတ်ပါတောင်မှကြီးတောင်ပုလူတောင်ကြီးတောင်ဖိုးဦးတောင်ကြိုက်ထီယိုရွှေဆက်တော်တောင်ဖြစ်ပါလေမြန်မာနိုင်ငံတနန်လျားလျားရှိတုတ်တန်49ရမှာလဲ49ခုမှာလဲ9ရက်စီ5ရက်စီ3ရက်စီရာသီဥတုမူလဝဒအခြေအနေကိုသုံးသက်ကအနည်းဆုံး3ရက်သတ်မှတ်ပြီးအဋ္ဌံတုတ်တန်ဒူတင်စောက်တည်တဲ့တဲ့မဟာကိုလုံးကံလေးကံ1900တုတ်တန်49တုတ်တန်မှာအဋ္ဌံအောင်ရဲ့ခန္ဓာခီးတဲ့ဒီယောဂီကြီးကိုကျွန်တော်ဟာတော်တော်လေးစိတ်ဝင်စားမိပါတယ်။ဒါနဲ့သူ့ရဲ့အကြောင်းကိုပါရင်းနှီးလာတော့ဆက်ဆွမိပါတယ်။ထူးခြားချက်ကခုနှစ်သားသမီးတွေမှာဖြစ်ပွားတဲ့အကြောကျင့်ယောဂအကြောကတ်ယောဂလေဖြတ်မိန်းကလေးမှာဖြစ်တဲ့သွေးလေမှန်မှန်တဲ့ယောဂတွေကိုစေဝါလုံးမှာပါသစ္စာဒိဋ္ဌံနဲ့ပြုပြီးကုသပေးနိုင်ပါတယ်။ဒီလိုခုနှစ်သားသမီးယောဂဝင်နေတာကိုသစ္စာဒိဋ္ဌံနဲ့ကုသပေးတော့အဖို့ခါလည်းမတောင်းပါဘူးအမှုရာနဲ့မာယာပြုတာစေးဖို့လည်းမတောင်းပါဘူးထူးခြားချက်ပါဝိဒနာရှင်ရဲ့မေတ္တာစေတနာနဲ့တနိုင်သမျှကတော့တာကိုသာလက်ခံရပါလေကြာကံဖရာကြီးကြောင်းမှာယောဂဝိဒနာရှင်ကကတော့ငွေကိုလည်းဖရာဝန်ကျင်တန်ရှင်ရဲ့အတွက်လှူခဲ့ပါလေကျွန်တော်နဲ့ခန္ဓာရဲ့ခီးတဲ့ဒီယောဂီအညိုရောင်ဝတ်ထားတဲ့ပုံကိုကြီးခဏတွင်းပြီးရင်းနေပြီးသူ့ဘဝအစိတ်ပိုင်းချိုတည်ရပါလေမကွေးမြို့နယ်အင်းနဲ့ကြည်ရွာမှာအဖအုပ်ဘန်းတော်အမိတော်သိန်းကြီးတို့က1300ခုနှစ်ဒေါ်လာပြည့်ကျော်ငါးရည်မှာသူ့ကိုဖော်ပြပါလေနာမည်ကစနေသာဦးထွန်းရွှေတဲ့ဆရာတော်ဦးကောင်းနိုင်ညာထမပညာသင်ယူပြီး1349မှာစတင်ကသာသနာပြုလုပ်ငန်းတွေဆောင်ရွက်ခဲ့ပါလေမြင်းကုန်းမြို့ရွှေနန်းပေါက်ဖရာကောဘကဖုန်းကိုလည်းတောင်းယူခဲ့တယ်မြင်းကုန်းမြို့မှာဦးဖိုးမြိုင်ဦးမြခဲဦးစိန်ဖူးဦးပါကြိုင်ဆရာကြီးဦးတောင်းညော့ဦးအောင်လင်းတို့နဲ့အလိုတော်ပေါက်ဖရာရွှေနန်းပေါက်ဖရာရာဇမုနိဖရာမုံပေါင်းညမဖရာတရဖီဖရာအစရှိတဲ့ရှေးဖရာတွေကိုလည်းပြန်လည်ပြုပြင်ခဲ့တဲ့ပုံကိုကြည့်ပါ1350ပြည့်နဲ့မကွေးမြို့နယ်အင်းနဲ့ရွာဆရာတော်ဦးပညာဝန်သားထံမှနဝင်ကတီလာစောက်တီကသူဝနတာမမွေးဖွားရလို့ဒေသခံတွေကယုံကြည်ယူဆလက်ခံထားတဲ့ကိနေယာတောင်မှာ6လတရားခြင်းပါတယ်1350ပြည့်တပေါင်းလာဆက်3ရက်မကွေးမပုတ်ပေါကိုခြေလင်းခီးသွားပုတ်ပါတောင်ဒေါ်မြင့်အောင်ကျောင်းဘိုးမင်းကောင်တက်စခန်းမှာ၎င်းရွှေကူကျောင်းကြီးဖျားကြီးတွင်45ရက်ဒိတ်ထန်စခန်းဝင်ခဲ့ပါတယ်ဦးပြေဆောင်ရဲ့စကားဘွားကြောင့်အခန်းနံပါတ်10မှာရက်90ပုတ်ပေါင်းမှာ6လခန့်တရားကျင့်ကြံအားထုတ်ခဲ့တဲ့ပုဂ္ဂိုလ်ထူးကြီးပါမြင်းကုန်းမြို့အလူတော်ပေါက်ဖရာနဲ့မကွေးနဲ့အင်းနဲ့ရွာကင်းရတော်လို့မှလည်းယောဂီအဘဦးထွန်းရွှေကိုရံဖန်ရံကတွေ့နိုင်ပါလေယောဂီအဘဦးထွန်းရွှေကခန္ဓာရဲ့ခီးတဲ့ကိုမမျော်လင့်ပဲတွေ့ကြုံခွင့်ရရှိခဲ့တာဟာအမခန့်ပါပဲဒါအပြင်အဲ့ဒီပုဂ္ဂိုလ်ကြီးဟာငယ်စဉ်ကတည်းကအသားမစားတတလို့ဆောင်းဟင်းတာစားခြင်း၅ပါးတီလာဆောင်းဟင်းခြင်း၉ပါးတီလာဆောင်းဟင်းခြင်းသစ္စာဒိဋ္ဌံ၉ပါးကိုတတလုံးဆောင်းထင်းခြင်းဒါအပြင်ခုနှစ်သားသမီးရဲ့ယောဂဝိဒနာတွေကိုကုသပေးခဲ့တော့ယောဂပျော်ကင်းကြောင်းမှတ်သားမိပါတယ်ယောဂီအဖောက်ဦးထွန်းရွှေဟာအဲ့ဒီကျွန်တော်ဒိဋ္ဌံဝင်ရဖရာကြီးမှာ၅ရက်တပတ်လာရောက်ဒိဋ္ဌံပြီးနောက်မနက်အာယုံလင်းစားချိန်မှာပဲတူတူဆန်းဆန်းပြောက်ွယ်သွားပါတော့လေကျွန်တော်ကဒီနေ့အထိယောဂီအဘအုထွန်းရွှေကိုတတိယမိပါတယ်တစ္ဆာမေတ္တာရဲ့အစွမ်းနဲ့ခန္ဓာကြီးခီးတဲ့မေတ္တူရဲ့အကြောင်းကိုတစည်းတစောင်းသိခွင့်ရခဲ့တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့တင်ဆက်ပေးလိုက်ရပါတယ်နားစင်ပေးတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်ဗျာမြမပညာရည်ရည်အရာရှေးဟောင်းဖျားចောင်းဆောင်နေတာကချင်းသေးရုပ်ထုရဲ့ပါဇက်မှာမျက်ပင်ပေါင်နေတာများတွေ့ရင်အမြန်နှုတ်ယူပါတဲ့အလုံးကိုအစွမ်းရှိပါတဲ့နှုတ်ဝငုံပြီးတော့စကားပြောမယ်ဆိုရင်ပြောသည်များအောင်နိုင်ပါတဲ့နောက်တစ်ခုကဘဲညောင်းပင်မှာဖြစ်ဖြစ်ညောင်းဝင်ကြီးအောင်ညောင်းဝင်ငယ်လေးတွေ့တာနဲ့အချိန်မဆိုင်ပဲချက်ချင်းယူပါဖျားညောင်ရည်အိုးမှာရေနဲ့သွေးလိမ့်မိခြင်းအမြင်တတ်ရပါတယ်နောက်တစ်ခုကပေါက်ပင်တပင်ရဲ့အရှိတ်ဘက်တဲ့တဲ့မှာကြီးပေါင်းများတွေ့ရင်အမြန်ဖြတ်ယူပါမိမိမွေးနဲ့အတိုင်းသွေးရည်တောက်ပါကပေးရသိသည့်အောင်ပါလေတဲ့နောက်ပြီးတော့
အိမ်မြောင်အမိနှခွအရှိတဲ့အိမ်ဟာလက်လာပါအလုံးပွင့်ပါတယ်။ဒါပြင်အစိတ်ရှိတဲ့ဝါလေးမလာဝန်ကြဘူး။အလောင်းကစားဖဲနိုင်တဲ့ဖြစ်ချက်တစ်ခုကကိုယ့်စိတ်ကိုထိန်းရခတာဖြစ်ပါတယ်။အဆောင်အနေနဲ့ဆောင်းမယ်ဆိုရင်ပန်းတကူအိမ်မြောင်အမိနှခွအသေးခံကိုခြောက်လှမ်းပြီးတော့အချိန်မီခုနှစ်မြင်းနဲ့ပတ်ပါပြီးရင်ဆောင်းယူထားရုံပဲဖြစ်ပါတယ်။ရှင်နေတဲ့အိမ်မြောင်ကိုတော့သွားမလုပ်
င်လိုက်ပါတယ်စူးပါတဲ့အပင်နဲ့ခါတဲ့အပင်တို့မှရရှိတဲ့တစ်ကွင်းတွေအိမ်မှာချိတ်ထားမိမယ်ဆိုရင်တော့မွဲပြကြရောမကလူပါဒုက္ခတွေ့နိုင်ပါလေဒါကြောင့်သေချာစီစစ်ဖို့လိုအပ်ပါလေဒါမှလည်းရန်အန္တရာယ်နေပြီးတော့လက်လာပပွင့်လန်းနိုင်ပါလေနောက်တစ်ခါကတော့ကြောက်လိတ်ပါကြောက်လိတ်ဆိုတာလိတ်ပုံစံအသေးချာမတူပါဘူးအနှဲငယ်တူယုံမျှနဲ့ပင်စွမ်းပါလေကြောက်ရည်ကန်လေးထဲမှာထားပေးရပါလေအနားမှာပေါက်ပေါက်ဆုပ်လေးကျွေးရပါလေအိမ်ဝင်တကားဘက်ကိုကောင်းလှည့်ထားပါလေဒါဆိုရင်လက်လာပါအလွန်ပွင့်ပါလေကြောက်လိတ်ရှိပါလျက်နဲ့မွဲတင်နေရင်ခေါင်းကိုပြောင်းပြန်ထားမိတာကြောင့်ဖြစ်ပါလေနောက်တစ်ခုကတော့လဝဲနွယ်ပင်စွမ်းပါဘလို့နွယ်မျိုးပဲဖြစ်ပါစေလဝဲဘက်ပတ်ပြီးတော့ရစ်တက်နေတဲ့နွယ်ပင်ဟာများစွာသုံးတယ်ပါလေတောင်တန်းဒေသမှာအများဆုံးတွေ့ရတတ်ပါလေလဝဲနွယ်ဟာမျိုးသားတွေစောင့်ထားတင်ပါလေအချစ်ရေးမှာသူမတူအောင်စမ်းပွင့်တဲ့အဆောင်မှာအမျိုးသမီးတွေစောင့်ရင်သိမစွမ်းပါဘူးတကယ်လို့ရခဲ့မယ်ဆိုရင်တော့အမွေးနဲ့သားတွေပတ်ဖြန်းပြီးစောင့်ထားနိုင်ပါလေစီးပွားရေးလည်းတိုးတက်ပါလေတဲ့နောက်တစ်ခုကတော့တပိတ်လွယ်ငှက်ပါတပိတ်လွယ်ငှက်ကိုမြင်ဘူးသူတွေရှိပါမယ်လယ်ဘေးမှာအဖြူရည်လေးနဲ့ငှက်အနက်လေးပါကျွန်တော်တခါတော့မြင်ဘူးပါတယ်သူကထိုးဆန်တာကတာမန်သစ်ပင်ပေါ်ကမအိတ်တာဖြစ်ပါတယ်သူအိတ်တဲ့သစ်ပင်တွေးခဲ့မယ်ဆိုရင်တော့ကန်ထိုးပြီးပြောအဲ့ဒီအပင်ရဲ့အသားကိုမိမိလက်သကျွန်းနဲ့တိုင်ပြီးတော့ဖြတ်ပါအိမ်မှာဖျားဆင်းတုထုလို့ကိုးကွယ်ပါလှင်မြန်စွာကြီးပွားပါလိမ့်မယ်နောက်ပြီးတော့နောက်တနည်းကတော့သပိတ်လွယ်ငှက်ကိုတဲ့အမိဖမ်းပြီးတော့ကြိုးခတ်တူတူချီမြေပြင်ပေါ်မှာထားပါသပိတ်လွယ်ငှက်ကြာကြာနေတဲ့နေရာအောက်မှာရဲနာပစ္စည်းရှိတယ်လို့ရှေးသူဟောင်းတွေကပြောပြပါလိမ့်နောက်တစ်ခုကတော့ဖဲမော်ပါတရေတွေဒါနာဘွားတွေနဲ့မလောက်ပါဘူးဒါပေမဲ့ငရေကြီးပါတယ်ဘူသူရအနေနဲ့မှတ်ချင်ရင်တော့ပြောပြပါမယ်မွေတကောင်ကဖားတကောင်ကိုမျိုးနေတဲ့အချိန်ပြီးကန်ဒီမှာမွေရဲ့ခေါင်းကိုဓာတ်နဲ့ဖျက်မှာပါမွေလဲသေးဖားလဲသေးပဲဖြစ်ပါတယ်အဲ့ဒီအနေထိုင်တိုင်းမပုတ်ပဲအမြန်၆တောင်းပြုတ်လို့ပြီးစောင့်ထိုင်းရုံပဲဖြစ်ပါတယ်ဒါပေမဲ့မတော်ဖဲဝဲကိုမဲရပါဘူးတခြားဝိုင်းကြိုက်တယ်လို့ရိုက်နိုင်ပါတယ်တဲ့နိုင်သမ ्या ရဲ့သုံးဖို့တပုံအမြဲတမ်းလမ်းလေးဘွားနေရာမှာစွန့်ပစ်ရမယ်ဆိုပြီးရှေးကမ္ဘီယာအစီရင်တွေမှာဖော်ပြထားပါတယ်။ဒါကတော့လေးလာမိသမ ्या လူတွေသိထားတဲ့ရှေးကမ္ဘီယာအဆောင်ကောင်းတွေကြောင့်ဖြစ်ပြတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။